24ခုနှစ်မေလအဲ9ရက်ကျွန်တော်ခုကရနီပြည်တနေရာတောင်တန်းတနေရာကြားကရှစ်ဆောင်စကန်တစ်ခုရဲ့ကလေးတွေစာတင်တဲ့စာတင်ကြောင်းလေးတစ်ခုနေရာရောက်နေပါတယ်ဘလို့မှနေတင်လို့မရတော့တဲ့အနေအထားမိုးတွေအရန်ပက်ပြီးတော့လေပြင်းလည်းမခံနိုင်အရင်ရှစ်ဆောင်ကြားကာလာတော့တင်ဆောက်ခဲ့တဲ့ဝါကြောင်းလေးကပစ္စည်းယူရင်းပြီးတော့ကလေးပေါင်း150ကျော်ပေါ့နော်တရားဆိုတော့သူကတော့သူငွေတန်းအနေပြီးတော့6တန်းလောက်ထိပေါ့150ကျော်တွေကကျောင်းဆောင်အရန်လိုနေတော့ဒါကျွန်တော်ရဲ့ live ကိုယ်တိုင်ကွင်းစင်းတွေ့ရှိချက်ရဒါ၄ကျောင်းမြောက်ကျောင်းဆောင်ဖြစ်ပါတယ်အဲကျွန်တော်လည်းဂရိပေးလိုက်တယ်ခေါင်းမိုးတော့တောင်းဝင်ယူပေးမယ်အဲတိုင်နေပါညာတော့ရွာကျူးစားပေါ့အဲနဲ့ကျွန်တော်တို့ကျောင်းဆောင်လေးကိုဆက်ဆောင်နေတယ်ရောစဲတစ်ချက်ကို3000ခွဲတန်အချက်42ချက်လာပို့ပေးထားတယ်ဒါဆိုတော့3000တစ်ချက်3000ခွဲဆိုတော့တွက်ကြည့်ပေါ့နော်10ချက်ဆိုရင်အဲ3000ခွဲအချက်စု40ကျော်ဆိုတော့15သိန်းနီးပါးလောက်ရှိသွားပြီပေါ့လာပို့ပေးထားတယ်ပြီးပြောကျောင်းဆောင်တွေဆက်ဆောက်มาဖြစ်ပါတယ်အဲ့တော့ကျွန်တော်ရှိရပညာရေးအကူအညီတွေပေးပို့ထားတဲ့မိတ်ဆွေရဲ့အကူအညီနဲ့ဒါ၄ကျောင်းမြောက်ကိုကျွန်တော်ခေါင်းမိုးတက်ဆင်ပေးတဲ့အစီအစဉ်ဖြစ်ပါတယ်ဗျတစ်ချက်လေးလာကြည့်အောင်ဒါသူ့ရဲ့ကျောင်းငကိုတည်နေတဲ့စိတ်ပိုင်းလေးပေါ့အခုဒါတောင်တန်းတနေရာတောင်ကြားတနေရာမှာကျွန်တော်တို့စောင့်နေတာပေါ့တောင်ကြားဆိုတော့တော်တော်တောင်ကြားပါပဲအဲဒီကောင်းကင်ကနေလေရင်နဲ့ဘုံကျဲမှာကိုကျွန်တော်တို့ကာကွယ်ပေးဖို့အတွက်တောင်ချာလုံးဝခက်ခက်ခဲခဲတောင်ချာတဲ့နေရာမှာကျွန်တော်တို့ဆောက်လုပ်တာဖြစ်တယ်။ဒါကတော့ကျောင်းရဲ့ရုံးခန်းလေးနဲ့ဆရာဆရာမတွေနေတဲ့အဆောင်လေးပေါ့။အဲကျွန်တော်တို့ဆရာသွားတဲ့ခီးသွားလာတဲ့ဆန်ကယ်ရဲ့လက်ရှိအနေထားအကြားပပလည်းကြောက်တုံးနေကြောက်ဆောင်နေကြတယ်မှာ။အဲဆောက်ထားတဲ့အတွက်ကြောင့်ကောင်းငင်ကနေပြီးတော့တောင်တောင်ဆိုရင်တတော်အုပ်ကြားတွေကအစိမ်းအောင်တွက်နေဆိုရင်မမြင်နိုင်ဘူးပေါ့နော်။အဲအဲ့လိုပဲပညာရေးကိုလှလှဝဲဝဲလုံလုံချုံချုံနဲ့ကလေးလေးကိုကျွန်တော်တို့ဒီပြည်တွင်းစစ်အလုံးဒေါ်လာကြီးအလုံးနိုင်ငံသစ်တိဆောက်ရေးအတွက်ကရင်တိုင်းသားခရမ်းတိုင်းသားကလေးလေးတွေကိုပညာသင်ကြားဖို့ကျွန်တော်တို့ဆွမ်းကုန်ကြိုးစားအားထုတ်နေပါတယ်သက်ဆိုင်ရာဒေသကဘာသာရေးကောင်းဆောင်တွေလူမျိုးကောင်းဆောင်တွေရရကောင်းဆောင်တွေကာကွယ်ကောင်းဆောင်တွေအားလုံးပေါင်းစည်းပြီးတက်ညီလက်ညီနဲ့ကလေးတွေရဲ့အနာဂတ်ကိုပြည့်စုံပြောင်းပေးနေကြပါတယ်အဲ့တော့အတိုင်းနဲ့ပြည်နယ်နိုင်ငံတကာရောက်ပြည်သူများရှိရာကျွန်တော်ရှိပံ့ပိုးပေးလာတဲ့အလို့တွေဒါ၄ချောင်းမြောက်အတွက်ကျွန်တော်စီစဉ်ဆောင်ရွက်တဲ့အစီအစဉ်ဖြစ်ပါတယ်တချို့ခါတွေကြတော့နောက်ခံ background တွေကကျွန်တော်ဘိုင်းမော်တင်လို့မဖြစ်တဲ့အနေအထားရှိတော့တချို့ဟာတွေတော့တင်မပြီးဖြစ်ပါဘူးဒါတော့နားလည်ပြီးစီချင်ပါတယ်အကယ်၍နောက်ခံ background ကတိတာနေရဆိုရင်ဒီနေ့တင်နောက်နေ့ဘုံကျဲဖက်စစ်တက်ကဘလို့လိုက်လိုက်ဖြက်စီးရမလဲဆိုတော့ပဲအစင်တစိုက်ကြိုးစားနေတာမို့လို့အချမ်းဖက်ဖက်စစ်တက်ကရန်ကိုကာကွယ်နိုင်ဖို့ကျွန်တော်အနေနဲ့တချို့အကြောင်းအရာတွေမတင်ပြဖြစ်တာတော့ခွင့်လွန်နားလည်ပြီးပါလို့ကျွန်တော်တင်ပြချင်ပါတယ်ဗျဟုတ်ဒီကြောင်းလေးပြီးရင်အဲငါးကျောင်း6ကျောင်းမြောက်တွေဆက်လိုက်ကျွန်တော်ဆက်လက်ဆောင်ရွက်သွားပါမယ်အဲဒီကျောင်းလေးကတော့ဟိုတနည်းနည်းနဲ့တော့အသုံးခံမှာပေါ့တော်တော်ကျွန်တော်တို့တွက်ကအကောင်းစားတွေဖြစ်တယ်တွက်တရတော့ဒေါ်လာရဲ့အလွန်မှာအချက်လိုက်ပြန်ခွာပြီးတော့ရေဒီရွာအတွက်ပညာရေးအတွက်လိုအပ်တဲ့နေရာမှာပြန်လဲအသုံးပြုနိုင်ဖို့စီစဉ်သွားမှာဖြစ်ပါတယ်တွက်အကောင်းစားတွေမို့လို့ပါဒီလိုဒီအပားစားတွက်တွေမဟုတ်ပါဘူးတွက်အကောင်းစားတွေတစ်ချက်3000ခွဲပေးထားပါတယ်ဒါရဲ့အထူးကြီးတွေကျွန်တော်တက်ပေးသွားမှာဖြစ်ပါတယ်